င်္ဂလာပါကျွန်တော်သင်ခန်းစာဆက်ရအောင်အဲ့တော့ဒီအားလေးကိုကျွန်တော် select လုပ်မယ်သူ့ကိုကျွန်တော် copy ပွားခြင်းနဲ့ order ဖိပြီးတော့ copy တစ်ခုပွားခြင်းနဲ့ထပ်မှန်ပြီးတော့နောက်တစ်ခုကျွန်တော်ပွားခြင်းနဲ့အဲ့လိုကျွန်တော်နှစ်ခုဘူးဒါပွားပြီးရဲ့နောက်မှာသူနဲ့ဒီအတွင်းဒီအုပ်စုနဲ့ဒီအဝိုင်းနဲ့ကိုကျွန်တော်နည်းနည်းလေးကတ်ချင်တယ်အဲ့တော့နည်းနည်းလေးကျွန်တော်ဒီဘက်ကိုရွှေ့လိုက်အဲ့ဒီခါမှာကျွန်တော်ဒီနောက်ခံအမဲဟာသူ့ကိုလာပြီးတော့ကွဲနေတယ်ဒီအမဲကို group ခွဲလိုက်မယ် ungroup ခွဲပြီးတော့သူဒီဟောဒီအမဲနဲ့ပေါင်းကျင်တယ်အဲ့လိုပဲသူ့ကိုလည်း ungroup ဆိုပြီးတော့ခွဲလိုက်ပြီးတော့သူနဲ့နှစ်ခုကိုကျွန်တော်ဆက်မယ်ဆက်ဖို့ရအတွက် pathfinder တွေကနေပြီးတော့ shape မှုတွေဟာယူနိုင်အဲ့သူဒီအပေါ်ရောက်လာတဲ့အတွက်ဒီပုံလေးကိုကွယ်သွားခြင်းပဲဖြစ်တယ်နောက်ပြန်ပြီးတော့ရွှေ့မယ် range နော်ဒါတစ်ခုချင်းကိုပုံရိပ်တစ်ခုနောက်ကိုပို့မယ်ဆိုရင် sum backward control နဲ့ open bracket ဒါကိုနှိပ်ရမယ် keyboard ကအဲ့တော့ကိုက control ပြီးတော့တစ်ချက်ချင်းနှိပ်ပြီးတော့ကိုလိုချင်တဲ့ပုံရောက်ထီအောင်သွားလိုက်ပါဒီပုံစံလေးကျွန်တော်ထွက်လာမယ်ဖြစ်ပါတယ်အဲ့ပြီးတော့ကျွန်တော်ဒီဘက်မှာနောက်ထပ်ဘေးနှစ်ဖားတစ်ခုထပ်ပြီးတော့လိုချင်တယ်အဲ့ဒီကောင်လေးကသူနဲ့စန္ဒာတဲ့နေခြင်းနဲ့သူတို့နှစ်ခုကို select မှတ်ပြီးတော့ဒီလိုတက်အောင်ချိန်လိုက်တယ်ချိန်ပြီးရင်သူ့ကိုဆက်မယ်ဟောဒီ unite ပဲသုံးပြီးတော့နောက်ကိုပို့မယ် control ဖိပြီးတော့ open bracket နေပြီးတော့နောက်ကိုပို့လိုက်ဒီပုံစံလေးဒါရလာပြီဖြစ်ပါတယ်ဆက်ပြီးတော့သူနဲ့မလမကမ်းမှာ rectangle လေးတစ်ခုလိုချင်တယ်ဟောဒီလိုလေးအဲ့ rectangle လေးကိုကျွန်တော်လုံးဝအောင်ပြုလုပ်မယ် effect သုံးမယ်အဲ့ဒီ rectangle လေးသုံးတဲ့အခါမှာ outline လေးသူ့ရဲ့ stroke လေးကျွန်တော်ဖျောက်ထားခြင်းသေးတယ်အနားသက်ကိုလုံးဖို့အတွက် effect တဲ့ကိုဝင်တယ် effect တဲ့က stylize အဲ့ဒီက round corner သူ့ကိုသုံးပြီးတော့သူ့ရဲ့ထောင်လေးတွေကိုကျွန်တော်လုံးပါမယ်round corner အဲ့တော့ကိုလိုလောက်ဒီ round corner ဒါလုံးပြီးရဲ့နောက်မှာသူ့ကို okay ပေးလိုက်မယ်အဲ့လို okay ပေးပြီးတော့နောက်တစ်ခုသူ့ကို copy ပွားကျင်တာသူ့ကို select မှတ်တယ် control C control နဲ့ F နဲ့ကိုနှိပ်လိုက်မယ်နောက်ထပ် copy တစ်ခုထပ်ပွားမယ်အဲ့ copy ကို outline လေးဒါပေးထားလိုက်ဟောဒီလိုအဲ့လိုပေးပြီးရနောက်မှာကျွန်တော်ရဲ့ဒီပုံနဲ့ဒီပုံ control G group ဖွဲ့ထားလိုက်မယ်သူနဲ့တက်အောင်ချိန်ထားလိုက်အဲ့တော့လိုချင်တဲ့ပုံရိပ်တွေကျွန်တော်တက်အောင်ချိန်ပြီးရဲ့နောက်မှာနောက်ထပ် rectangle တစ်ခုထပ်ပြီးတော့ကျွန်တော်ရှုပါမယ်
နောက်ထပ် down mass 2ကဒါအရှည်လေးတစ်ခုကိုကျွန်တော်ယူလိုက်မယ် outline လေးနောက်အတွင်းကိုအရောင်မီကိုအနုတစ်ခုလောက်ဖြည့်ထားလိုက်မယ်ပြီးရင်ကျွန်တော်ဆက်ဝိုင်းတစ်ဝိုင်းယူမယ်ဆက်ဝိုင်းတစ်ဝိုင်းအဲ့ဆက်ဝိုင်းလေးကိုဖြူလေးကိုထားလိုက်ချင်ဖြူလေး copy ပွားမယ်order ပြီးတော့ပွားမယ်ပြီးရင်သူနဲ့ကို group ဖွဲ့မယ် control G သူနဲ့ center တက်အောင်ချိန်ထားပြီးရင် group ဖွဲ့ထားမယ် control နဲ့ G နဲ့ကိုနှိပ်အဲ့သူကို copy တစ်ခုထပ်ပြီးတော့ကျွန်တော်ယူမယ် order ပြီးတော့သူဒီဘက်ကို copy တစ်ခုယူလိုက်မယ်ဒီလိုတစ်စောင်းလေးကျွန်တော်ထားလိုက်ဒီကနေဒီအထိကိုတစ်စောင်းလေး copy ပွားဖို့အတွက် plan 2သုံးမယ် click နှိပ်တယ် click တစ်ချက်နှိပ်လိုက်တယ်ဒီလိုထပ်လိုက်လေးပွားသွားပြီဖြစ်တယ်ကြားထဲမှာလိုချင်တာကအားလုံးမှာ6ခုပဲလိုချင်တာသူ့ကို click နှစ်ချက်နှိပ်ပြီးတော့ plan option ကိုဖွင့်လိုက်တယ်ဖွင့်ပြီးရင် specify step အဲ့ထက်မှာ၄ခုဒါရွှေ့လိုက်တယ် okay ကျွန်တော်ဒီပုံစံလေးတွေရပြီပေါ့ရပြီဆိုတော့သူ့ကိုဟောဒီ object နဲ့တဲမမတ်ကြအောင်ချိန်ပေးလိုက်အောင် center တဲ့နေတာဒီပုံစံလေးကျွန်တော်ယူပြီးတဲ့နောက်မှာဘာထပ်လုပ်ချင်လဲဆိုတော့အပေါ်ကဒီကြိုးလေးတွေပေါ့အဲ့ဒီ guitar ကြိုးပုံစံလေးကို click နှိပ်တယ်ဒီ point ဒီကောင်းကို select လုပ်ပြီးမရွှေ့ဘူးဒီ point ကိုသာလျှင် click တစ်ချက်နှိပ်မယ်နှိပ်တဲ့ tools က direct selection tool ကိုသုံးရမှာဖြစ်တယ်ပြီးရင်ဒီ chart လေးတဲကိုဒါဝင်မယ်ဟောဒီလိုလေးလုပ်ဟုတ်ပြီအပေါ်ဘက်ကိုလိုက်ပြီးတော့စစ်ဆေးကြည့်မယ် guitar ဒီအယိုးရဲ့အပြင်ကိုထွက်မသွားအောင်သတိထားပေးအဲ့ဒီတိုင်းပေါ်ကဒီကောင်လေးတွေကိုလည်းတကြိုးချင်းစီဒီအလဲကိုဒါထားမယ်အဲ့ဒီ guitar ကြိုးတွေကိုအပေါ်ဆုံးရအောင် control ရဲ့ shift ရဲ့ close bracket ရဲ့နှိပ်ပြီးတော့အပေါ်ဆုံးကိုပို့ထားနော်အပေါ်ရှေ့အပေါ်ပို့တာခုနဒါပြောခဲ့ပြီးသားဖြစ်ပါတယ် arrange တဲ့ကအပေါ်ဆုံးပို့တာ bring to front လို့ခေါ်ပါတယ် control ရဲ့ shift ရဲ့နောက် queen bait နော်4000 queen bait ကိုသုံးညင်ကိုပြောတာပါပြီးရင်အပေါ်ကနောက်ထပ်ထိုးနေတကောင်းပဲကျိုးတွေဒီချားတဲ့တွေကိုဒါပို့ပေးမယ်အဲ့ကျိုးတွေအားလုံးဒီအပေါ်ဆုံးဘက်ကိုထားပေးပါအဲ့တော့ကျွန်တော်ကျိုးလေးကျိုးကိုနည်းနည်းလေး outline တုပ်လိုက်မယ်တုပ်ရဲ့ထူလေးကိုတုပ်လိုက်ဟောလိုလေးပေါ့ပြီးပြီအဲ့ခါမှာဒီအောက်ကကျိုးဖြီးတဲ့ဒီပူသီးလေးတွေကိုနေရာရွှေ့မယ်နေရာရွှေ့တော့သူတို့က group ဖွဲ့ပြီးသားဖြစ်တဲ့အတွက် group ကိုပြန်ခွဲမနေတော့ပါဘူး group ကိုမခွဲဘဲနဲ့ select လုပ်တဲ့နည်းလေးနဲ့သွားလိုက်အောင် group selection tool လို့ခေါ်တယ် group selection tool ဆိုတာကဒီ group ပြုလုပ်ထားတဲ့ထဲတာ object တစ်ခုချင်းစီကို group မခွဲဘဲနဲ့ select လုပ်ကိုပေးထားတယ်နေရာရွှေ့တယ် keyboard က shift ကိုထိန်းသွား shift ကိုဖိပြီးတော့နေရာလေးကိုရွှေ့ပေးပါကျိုးနဲ့တက်အောင်လို့အဲ့ဒီတိုင်းဒီဘက်ကိုသွားပါပြီးရင်ဒီဘက်ကိုသွားပါမယ်ပြီးရင်တို့ဒီဘက်ကိုရွှေ့ပါ
ဒီဘက်ကိုရွှေ့မယ်ထုံးလေးတစ်ကောင်းမဲ့အပေါ်ဘက်ကဟာကိုလည်းအဲ့ဒီတိုင်းသွားမယ်ပုံစံမျိုးလေးဖြစ်သွားတော့ဟုတ်ပြီအဲ့လိုပြီးရဲ့နောက်မှာကျွန်တော်ဒီဘူသီးလေးတွေကိုထပ်ပြီးတော့ copy ပွားခြင်းသေးတယ်ဗျာ order ဖိပြီးတော့ကျွန်တော်ဆွဲပွားလိုက်တယ်သူတို့ဒီအောက်လေးထဲမှာလည်းဟိုအဲ့လိုဟုတ်ပြီorder ဖိပြီး copy ပွားတယ်နော်တစ်ဖြောင်နဲ့ဖြစ်အောင် shift လေးပါတွဲပြီးတော့ဖိသွားဒါမှသူကဖြောင်းဖြောင်းတန်းတန်းလေးသွားမှာဟုတ်အဲ့လိုသွားပြီးနောက်မှာဒီနားမှာကျွန်တော်က round rectangle 2လေးကိုသုံးပြီးတော့သူရဲ့နောက်ပိတ်လေးပေါ့ဟိုလိုလေးပေါ့ဟုတ်ပြီပြီးတော့ဒီနားမှာအလုံးလေးနောက်ကနောက်ပိတ်လေးတွေကျွန်တော်ထည့်မယ်အပေါ်ကဒီလုံးလေးတွေပဲ copy ပြန်ပွားလိုက်ပါမယ် select လုပ်တဲ့အခါမှာသတိထားပါနော် group selection 2ကိုသုံးပါ group selection 2သုံးပြီးတော့ကျွန်တော်ဖြည့်ဆွဲမယ်သူ့ရဲ့ size ကိုနည်းနည်းကြီးမယ်သူ့ရဲ့ size ကိုနည်းနည်းလေးကြီးမယ်သူ့ကိုနောက်ကိုပို့မယ်အမဲရဲ့နောက်ကိုပို့မယ် control နဲ့ bracket နဲ့ sorry
သူ့ကိုတော့ဒီတခါကျွန်တော်ကသူကဒီကောင်လေးရဲ့အတွဲဖြစ်နေတဲ့အတွက်အထက်အောက်ချိန်တဲ့အခါမှာ object တွေရဲ့အထက်နဲ့အောက်တွေကျွန်တော်ပြန်ချိန်တဲ့အခါမှာတစုတစည်းတည်းဖြစ်တဲ့အတွက်သူကတီးတန့်သူကအောက်ဝင်နေတာဒီကောင်တွေပါလိုက်ဝင်နေမှာဆိုလို့ကျွန်တော်ဒီတခါတော့သူ့ကို group ခွဲလိုက်ပါဦးမယ်ဘယ်လို group ခွဲမလဲ object ထဲက ungroup ပေါ့သူနဲ့ select လုပ်ကြည့်ရသူတီးတန့်ဖြစ်သွားပြီအဲ့လိုဆိုရင်ကျွန်တော်ကနောက်ကိုပို့လို့ရသွားပြီ control နဲ့ shift နဲ့ bracket နဲ့ဒီကောင်လေးနဲ့တဲ့တယ်လေနောက်တစ်ခုကလည်းသူလည်း copy ထပ်ပွားမယ်တဲ့တယ်လေးပဲသူနဲ့တဲ့ကျင်တာနောက်တစ်ခုလည်းအဲ့လိုပဲသူနဲ့တဲ့တယ်လေးသွားမယ်နောက်တစ်ခုလည်းတဲ့တယ်လေးပဲနောက်တစ်ခုလည်းအဲ့လိုတဲ့တယ်လေးပဲသွားမယ်